မင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေခင်ဗျာကျွန်တော်ကတော့တင်ဆက်သူအတ္တမန်ပါကျွန်တော်ရဲ့ channel လေးကို subscribe လုပ်ရသေးရင် subscribe လုပ်ပေးထားကြပါအောင်နော်ပထမဆုံးအနေနဲ့မနေ့ကရခိုင်ပြည်နယ်မောင်တော်မှာအေအေကဖမ်းဆီးရမိတယ်စစ်ကွေး14កောင်ကိုစစ်ကောင်စီဘက်ကအေအေတပ်သားများစုကပလောင်ပလဲတရင်လွှင့်နေတာပဲဖြစ်ပါတယ်ရခိုင်ပြည်နယ်မောင်တော်မြို့နယ်မှာအေအေတပ်ခဲစခန်းကိုမြန်မာတပ်မတော်ကတင်ပတ်ရရှိပြီးအကြမ်းဖက်အေအေတောင်းချမ်းသူ14ယောက်နဲ့တကွာလက်နက်ခဲများအရှင်လက်ရဖမ်းဆီးတင်ပတ်ရခဲ့မြန်မာတပ်မတော်လို့ခေါ်ပါတယ်ရှင်ဆိုကအာမနာရှာမကြိုးရေးသားထားတာကြောင့်ပြည်သူတို့ကလည်းဒင်းတို့ကိုဆဲရတာရှာတော်ကြွတ်တက်နေပြီဖြစ်ကြောင်းမှတ်ချက်ပေးထားပြီးကိုမေဗင်မိုးကပါအရင်ခေတ်တုန်းကတိုက်ပွဲမှာအရှင်မီလို့တဖက်ဖွဲ့စီကဖမ်းမိသွားပြီဆိုတာနဲ့ဟိုဘက်ကပြန်လွတ်ပေးလိုက်ရင်တော့စစ်တပ်ကဖမ်းပြီးထောင်ချရတယ်။မေလို့ခေရောက်တော့တိုက်ပွဲမှာတဖက်ဖွဲ့စီကအရှင်ဖမ်းမိသွားရင်အဲ့ခွေးစိုးလေးတွေအေးအေးဖြစ်သွားတော့တာပဲ။ဒီလိုကောင်မျိုးတွေပေါ်တစ္ဆာစောင့်တည်ပြီးအသက်ပေးဘဝတွေပေးမိသားစုဘဝတွေစည်တည်နေတဲ့ငတုံးငါတွေရဲ့အသိဉာဏ်ကိုတော့အော်မိတော့တာပဲဆိုကလက်သီးကိုကာကွယ်ပေးနေတဲ့ကောင်တွေကိုတော်တော်အားသင့်နေတာပဲဖြစ်ပါတယ်။အဲဒီတော့မြို့ပေါ်ကလူငယ်တွေကအိဒီယန်ပွဲတွေမှာပျော်ပါနေချိန်တောရင်မှာနီပိတ်လေးတွေကဒုက္ခခံနေတဲ့တနာပါတယ်ဆိုကဘုံကောကဘုံကုံများကလောင်ပြောင်ပြောဆိုနေကြတာကြောင့်ဒီသတင်းနဲ့ပတ်သက်ပြီးကိုမေဗင်မို့ကစစ်တပ်ကကောင်တွေတွေးတာကတလွဲ PDF တွေလက်နဲ့ကင်တာ NLD တွက်လို့ထင်ကြတယ်။ပြည်သူတွေတော်လန်တာဟာ NLD မြောက်ပေးလို့လုပ်တယ်မြင်ကြတယ်။လူကြီးလာရင်ဟင်းကောင်းကောင်းစားမယ်ဆိုတာတော့ပဲအသိရှိပြီးလူကြီးမလာရင်ဖင်ပြဲနေအောင်မျက်ပေါက်ထုံးတော့ရွာတွေကဝက်တွေတောင်းငါပြီးတက်တွင်းဝက်ချန်တဲ့ထက်ကျုပ်တွေဝယ်ပြီးတက်ချန်တဲ့ထက်လှုပ်လိုက်ရတာတွေမမြင်ကြတဲ့ကောင်တွေဆိုတော့တိတ်ထူးဆန်းနေလို့လည်းပြောမရပြန်ဘူး။မင်းအောင်လည်းအာနာသိမ့်လိုက်ရင်တိုင်းပြည်စည်းဝါးပြက်မယ်လူငယ်တွေရဲ့အနာဂတ်မဲ့မယ်ပညာရေးပျက်စီးသွားမယ်ဆိုတာတာမယ်လူတွေတော့သိနိုင်ပေမယ့်စစ်တပ်တွေကစောက်ပဲ့တွေကမစင်စားတတ်ဘူးငါတို့ဖွဲ့စည်းငါတို့ခေါင်းဆောင်ငါတို့ဒီစောက်ယူများတာဆိုတဲ့အသွေးပဲရှိတယ်တက်ကကျွေးတဲ့ပဲစားပြီးရင်ပဲတစ်စာစောင့်တည်ရမယ်ဆိုတာမျိုးလည်းထူးထူးဆန်းဆန်းပြောသေးတာမင်းတို့ကိုကျွေးတဲ့စောက်ပဲ့ကဘလောက်စောက်ဖို့တန်နေလို့တော့မအေးလို့များရဲဆိုကလက်နဲ့ကန်တဲ့ energy မဟုတ်ကြောင်းနဲ့ပဲစားပြီးလူယုံမပေါက်တဲ့စစ်တပ်တွေကစောက်ပဲ့တွေရဲ့ညံသိမ့်မှုကိုအခုလိုထုတ်ဖော်ရေးသားထားတာပဲဖြစ်ပါတယ်ဆက်လက်ပြီးဘဘဲ့ရဲ့ကျေးဇူးတွေကြောင့်မြမစီပွားရေးဒေဝါလီခံရဖို့နှက္ခမ်းဝါသိနေပြီလို့လည်းထိုင်းသတင်းမှာဖော်ပြနေကြောင်းသိရှိရပါတယ်နိုင်ငံသားသား35ရာခိုင်နှုန်းနဲ့အထက်ပိုင်ဆိုင်တဲ့လုပ်ငန်းများကိုကျန်းဝင်ကန်ရဘူဘံမညွန်ကြားချက်ထွက်ရှိလာပြီးနောက်မြမစီပွားရေးလည်းဒေဝါလီခံရမဲ့နှက္ခမ်းဝါသူတည်နေပြီလို့ထိုင်းသတင်းများကမနေ့ကမနေ့ကအပြန်ဆိုင်ဖော်ပြလာကြတာပဲဖြစ်ပါတယ်နိုင်ငံသားသား35ရာခိုင်နှုန်းနဲ့အထက်ပိုင်ဆိုင်တဲ့လုပ်ငန်းများကိုကျန်းဝင်ကန်ဆောင်ရမြမနိုင်ငံတော်ဘူဘံကပြီးခဲ့တဲ့ဇွန်လ18ရက်2021ညွန်ကြားခဲ့တယ်လို့မြမသတင်းဌာနများကဖော်ပြထားကြောင်းသူပြန်နဲ့ရေးသားထားကြပါတယ်တချိန်တည်းမှာပဲပုဂ္ဂလနဲ့တတိပုဂ္ဂလချင်းငွေလုပ်ငန်းများ individual borrower အားနိုင်ငံသားကျွေးမိပြန်ဆက်ခြင်းကိုဆိုင်းငံ့ထားကြရင်ဘူဘန်ကညွန်ကြားထားရလို့လည်းဆက်လက်ဖော်ပြထားကြပြီးတစ်ဆက်တည်းမှာပဲအဆိုပါညွန်ကြားချက်ဟာလည်းနိုင်ငံသားတို့ငွေစည်းစင်းမှုကိုထိန်းချုပ်ရန်ကျပ်ငွေတည်ငြိမ်မှုကိုထိန်းသိမ်းထားရန်သုံးပုံတစ်ပုံကြာဆင်းလာတဲ့နိုင်ငံသားအရန်ငွေအခက်အခဲကိုဖြေရှင်းရန်စရည်အရွယ်ချက်များနဲ့ထုတ်ပြန်ခဲ့ခြင်းဖြစ်တယ်လို့လည်းဖော်ပြထားတာပါအဲ့နောက်မှာတော့မြန်မာနိုင်ငံမှာရှိတဲ့ပြည်သွင်းပြပါကုမ္ပဏီများပြပါမှချေယူထားတဲ့ငွေပမာဏမှာအမေရိကန်ဒေါ်လာ 3.68 ဘီလီယံအထိရှိပြီးအဲ့ဒီထဲမှာဆက်သွယ်ရေးကုမ္ပဏီ Oritu မြန်မာလီမိတက် City Square Commercial Company အင်ချမ်းမြေအကျိုးဆောင်လုပ်ငန်းများ Apollo Towers မြန်မာလီမိတက်နဲ့ Airwadi Green Tower Limited အစရှိတဲ့ဆက်သွယ်ရေးတာဝါတိုင်းလုပ်ငန်းများလည်းပါဝင်တယ်လို့ဆက်လက်ဖော်ပြထားတာပဲဖြစ်ပါတယ်ဒီလိုအခြေအနေရောက်နေတာတော့စစ်တပ်ကအာဏာသိမ်းတော့ကိုကျေးဇူးတင်နေတဲ့တရဲဘော့ကြောင့်ဘုံငေါ့ခေါ်ဘုံငုံတွေကိုလည်းကိုမေပြင်းမိုးကတော့ဘုံငေါ့တွေကရှာကြံကျေးဇူးတင်သက်သေးတာတိရီလင်ကလိုတိုင်းပြည်မပြတ်တော့အောင်ထိန်းထားပြီးလို့မအေလိုးဘကိုကျေးဇူးတင်ပါတယ်။ငါနဲ့ပြည်ရင်းမှာအလုတ်ကန်အခွင့်လန့်နေပေါ်ပေါက်လာလို့ပြည်သူတွေတုံးနိုင်ဆွဲနိုင်လာကြတဲ့ကာလကိုဗစ်ရောဂါကာကွယ်မှုကိုတတ်နိုင်တဲ့ဘက်ကအကောင်းဆုံးလုပ်ပေးနိုင်ခဲ့တဲ့ကာလပညာရေးခွင့်လန့်ပညာရေးဝန်ဆောင်မှုပညာရေးပြုပြင်ပြောင်းလဲမှုတွေစတင်လုပ်နိုင်ခဲ့တဲ့ကာလနိုင်ငံခြားကျွေးမိတွေပြန်ဆက်စရာမလိုတော့ပါဘူးလို့လျှော့ပေးခံရတဲ့ကာလကမ္ဘာပြန်နဲ့ချိန်ဆက်နိုင်ခဲ့တဲ့ကာလနိုင်ငံခြားကိုအပျော်ခရီးထွက်နိုင်ခဲ့ကြတဲ့ကာလပြည်ရင်းငြိမ်းချမ်းမှုရှိဆုံးကာလအဲ့ကာလမှာအာနာကောက်သိမ့်ပြီးဖြောင်းမြန်ဆောင်တို့ပြောင်းလှုပ်လိုက်တဲ့မအိလိုးကိုကျေးဇူးတင်နေတဲ့ဘသူများလဲလို့ဝင်ကြည့်တော့အကောင့်လော့ချထားသေးတယ်။ကြောက်ကြောက်နဲ့ချီးကျူးနေတဲ့ဘုံငေါ့တွေဆိုကဘောမတွေဖြစ်ကိုလောင်ပြောင်းထားတာပဲဖြစ်ပါတယ်။ဒီသင်းကြောင့်လေးကတော့ဒီလောက်ပါပဲခင်ဗျာအားလုံးပဲကိုစိတ်နှပြကြမ်းမာရှင်လန်းကြပါစေ။